မင်္ဂလာပါရှင်မန္တလေးခေတ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရမယ်ပထမအဆုံးစစ်ကောင်စီရဲ့ပြည်ထောင်စုအစိုးရဘက်အစီအစဉ်ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်တက်ရောက်တာမရှိတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ဧပြီလ22ရက်နေ့ပြည်တော်မှာပြုလုပ်တဲ့ပြည်ထောင်စုအစိုးရအဖွဲ့အစည်းအဝေးကိုစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမေအောင်လိုက်နဲ့သူရဲ့အစိုးရအဖွဲ့ဝင်ဝင်ကြီးတွေတက်ရောက်ခဲ့ပေမဲ့ဒုတိယစစ်ကောင်ဆောင်ဒုတိယဗိုလ်ချုပ်မှုကြီးဆိုဝင်အစည်းအဝေးတက်ရောက်တာမတွေ့ရပါဘူးပြည်ထောင်စုအစိုးရအဖွဲ့အစည်းအဝေးဟာအစင်းမြင့်ဆုံးအမြင့်ဆုံးအစည်းအဝေးတစ်ရက်ဖြစ်ပြီးပုံမှန်ဆိုရင်စစ်ကောင်စီဥက္ကဋ္ဌနဲ့တူဒုတိယစစ်ကောင်စီဥက္ကဋ္ဌပါတက်ရောက်ရတာဖြစ်ပါတယ်ဒုတိယဗိုလ်ချုပ်မှုကြီးဆိုရင်ဟာစစ်ကောင်စီရဲ့အခမ်းအနားတွေကိုတက်ရောက်တာမရှိဘဲလူမြင်ကွင်းကနေပျောက်ကွယ်နေတာဒီကနေ့ဆိုရင်16ရက်ရှိနေပြီဖြစ်ပါတယ်။ AB 3ရက်ကရှမ်းတောင်ပိုင်းဘတ်ထူးမှာပြုလုပ်တဲ့တမရော်ကြီးဘုတ်တန်းကြောင်းဘတ်ထူးဘော်လောင်တန်းအမှတ်စဉ်129တိဟတက်ခွဲတန်းစင်ပွဲကိုဒုတိယဗိုလ်ချုပ်မှုကြီးဆိုဝင်တက်ရောက်ခဲ့တာကိုစစ်ကောင်စီသတင်းတွေမှာဖော်ပြခဲ့တဲ့နောက်ဆုံးတက်ရောက်တဲ့အခမ်းအနားဖြစ်ပါတယ်။ဧပြီလ22ရက်ညပိုင်းမှာပဲအချက်သားဆိုရလက်ထက်ကဒုတိယသမ္မတဦးဟင်နရီဘန်တီယူကိုလည်းကျန်းမာရေးအရာယာရုကနေအနားပေးတယ်လို့စစ်ကောင်စီကအမိန့်ထုတ်ပြန်ခဲ့ပါတယ်။ဒုစစ်ကောင်ဆောင်ဟာဧပြီလဒုတိယပတ်တွင်မော်လမြိုင်မှာရှိတဲ့အရှိတောင်တိုင်းစစ်ဌာနချုပ်မှအစည်းအဝေးလုပ်နေချိန်ဒရုန်းနဲ့တိုက်ခိုက်ခံရမှာထိခိုက်ဒဏ်ရာရသွားတယ်လို့သတင်းထွက်နေပါတယ်။အဲ့ဒီသတင်းကိုတော့စစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူကညင်းဆိုထားပါတယ်။စစ်တပ်အာဏာသိမ်းပြီးလပိုင်းအကြားပြည်ဦးလင်မှာစစ်တပ်လေရင်ပြတ်ကြရာစစ်ကောင်စီဒုကောင်ဆောင်ပါဝင်သွားတယ်လို့ကောလာဟလထွက်ခဲ့ပူပါတယ်။အဲ့ဒီချိန်ကတော့စစ်ကောင်စီကချက်ချင်းဆိုသလိုဒုစစ်ကောင်ဆောင်နိုင်ငံတော်ဝန်ထမ်းဆောင်နေစေလို့ထုတ်ပြန်တာမျိုးလုပ်ခဲ့ပါတယ်။ဒါပေမဲ့ဒီချိန်မှာတော့19ရက်ကြာတဲ့အထိဒုစစ်ကောင်ဆောင်လူမြင်ကွင်းကနေရုတ်တရက်ပျောက်သွားသလိုသူ့ရဲ့လှုပ်ရှားမှုသတင်းတွေကိုလည်းစစ်ကောင်စီကဖော်ပြတာမျိုးမရှိဘူးလို့သိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြောက်ရီစစ်ကူတန်ချက်ကကနေစစ်ကားများကိုတိုက်ခိုက်ဖျက်ဆီးတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်ကူလာတဲ့စစ်ကောင်စီရဲ့တန်ချက်ကကနေစစ်ကားတွေကိုဒေါ်လာရေးတပ်ဖွဲ့တွေကတိုက်ခိုက်ဖျက်ဆီးနိုင်ခဲ့တဲ့ဓာတ်ပုံတွေကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA လောက်ခံတပ်ဖွဲ့ကောဘရာစစ်ကြောင်းတပ်ခွဲလေးက AB22 ရက်မှာအသိပေးထုတ်ပြန်လာပါတယ်။မနေ့ကမွေဟောက်အမျိုးခံလိုက်ရတဲ့နောက်ထပ်တစ်စီးဆိုပြီးကောဘရာကော်လန်တပ်ခွဲလေးကဖော်ပြထားပါတယ်။စီရေးရှုံနေသွားတဲ့စစ်ကောင်စီတပ်ဟာကရင်ပြည်နယ်မြောက်ရီမြို့ကိုပြန်လည်ရရှိရေးအတွက်အောင်စီရနာမည်နဲ့နိုင်ငံတော်အဆင့်စစ်စင်ရေးဖော်ဆောင်ကထိုးစစ်ဆင်ခြေတက်လာတာကြောင့်ခြေတက်လာတဲ့လမ်းတစ်လျှောက်မှာကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ဦးဆောင်ပြီးကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့ကအဆက်မပြတ်ဖျက်တောက်တိုက်ခိုက်ခဲ့တယ်လို့ KNU ထံကသိရပါဗျ။အဲ့ဒီတိုက်ခိုက်မှုကြောင့်စစ်ကောင်စီဟာရှေ့မတွန်းနိုင်မဲ့ဒေါနာတောင်တန်းအနောက်ဘက်တောင်ချိန်မှာသာရပ်တန့်နေခဲ့ရပြီးဖြတ်တောက်တိုက်ခိုက်မှုအတွင်မှလည်းစစ်ကောင်စီဘက်ကတန်ချက်ကရင်စစ်တုံးကားတချို့ပြင်စစ်ကောင်စီတပ်ဖွဲ့ဝင်ရာကျော်ထိခိုက်သေးဆုံးခဲ့ရတယ်လို့ KNU က AB18 ရဲ့မှာထုတ်ပြန်ထားပါတယ်။စစ်လက်နက်ပစ္စည်းတွေနဲ့ပတ်သက်ပြီးထောက်လန့်ရေးသားနေတယ်။တရင်ဌာနမှာတော့မြောက်ရီကိုစစ်ကူလာတဲ့စစ်ကြောင်းကနေဆုံးပစ်ထားတဲ့အထဲမှာရုရှားလို့BDR M2MS တန်ချက်ကကင်းထောက်ရင်းတစီပါဝင်ကြ BRDM2 ဆိုတာဆိုဗီယက်ခေတ် 1960 ကျော်ကလေးကထုတ်လုပ်လာတဲ့တန်ချက်ကကင်းလက်ရင်ဖြစ်ပြီးလက်ရှိပုံထဲမှာတွေ့ရတဲ့စစ်ကောင်စီရဲ့ BRDM2MS ကတော့အစင်းမြင့်တင်ထားတဲ့ upgrade version ဖြစ်တယ်လို့ဖော်ပြပါတယ်ဒါအပြင်ဒါဟာမြန်မာပြည်တွင်ပထမအဆုံးချိန်ဆုံးရှုံးပျက်စီးခဲ့တဲ့ BRDM2MS အဖြစ်မှတ်တမ်းဝင်သွားလိမ့်ပါမယ်လို့လည်းဆိုထားကြောင်းသိရပါတယ်ဆက်လက်တင်ဆက်ပေးမယ့်တရင်အကြောင်းကတော့မြိုင်မြို့နယ်နဲ့ပခုတ်ကူမြို့နယ်ရှိစစ်ကောင်စီတပ်သားများကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်မှုစစ်တပ်ဘက်မှထိခိုက်ဒဏ်ရာရရှိသူများပြားတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။မကွေးတိုင်းမြိုင်မြို့နယ်နဲ့ပခုတ်ကူမြို့နယ်ရှိအကြမ်းဖက်စစ်ကောင်စီတပ်သားများကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ရာစစ်တပ်ဘက်မှထိခိုက်ဒဏ်ရာရရှိသူများပြားကြောင်းမြိုင်ပကဖားမှတာဝန်ရှိသူတို့ကပြောဆိုပါရယ်။ဧပြီလ22ရက်နေ့မှာမြိုင်မြို့နယ်တရက်ကွာပြူစောတရွာရှိအကြမ်းဖက်စစ်ကောင်စီတပ်သားများကိုညနေ4နာရီမှည8နာရီထိတော်လှန်ရေးတပ်ဖွဲ့များကဒရုန်းဖြင့်ဘုံသီး14လုံးကျဲချတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်သားတို့နဲ့ပြူစောတီ3ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။အလားတူယင်းနေ့မနက်8နာရီမှ10နာရီထိပခုတ်ကူမြို့နယ်ညောင်မင်းလစခန်းရှိအကြမ်းဖက်စစ်တပ်အထိုင်ကိန်းကိုတော်လန်ရေးတပ်ဖွဲ့များကအင်နာကဘုံသီးဆယ်လုံးဖြင့်ကျဲဆာတိုက်ခိုက်ခဲ့ရာစစ်သား2ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းမွန်လယ်12နာရီခန့်မှာတော်လန်ရေးတပ်ဖွဲ့များကနေမြေရှင်းလင်းရေးဆောင်ရွက်ခဲ့ရာမှာဖိုက်တာအုပ်ထုပ်နှလုံး MG ပေါက်တစ်ပေါက်5.56G 73တောက်လက်ပစ်ပုံစနက်တံမပါတစ်လုံးတို့ကိုသိမ်းဆည်းရရှိခဲ့ကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ပြည်သူ့လုံခြုံရေးအတွက်မြောက်ရီကနေယာယီဆုတ်ခွာပေးခဲ့ဟု KNU ပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်။
ထိုင်းမြန်မာချစ်ကြီးရဲ့မြောက်ရီအမှတ်နဲ့တရားအနီမှာစစ်ကောင်စီတပ်ဖွဲ့တွေနဲ့ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNN ဦးဆောင်တဲ့မဟာမိတ်ပူးပေါင်းတပ်တို့သုံးရက်ကြာတိုက်ပွဲဖြစ်ပွားခဲ့ပြီးနောက်ဒေသခံပြည်သူလူထုရဲ့လုံခြုံရေးအတွက်ဒေါ်လာရေးတပ်ဖွဲ့တွေကယာယီဆုတ်ခွာပေးလိုက်တယ်လို့ကရင်မျိုးသားစီယုံ KNU မှပြောရေးဆိုခွင့်ရှိသူဘရူဆော့ကလဲစီကပြောပါတယ်ကရင်ပြည်နယ်မြောက်ရီမြို့အမှတ်နှစ်တရားအနီးမှာပြီးခဲ့တဲ့ AB 19ရက်ညပိုင်းကနေ21ရက်မနက်8:00နာရီထိအမှတ်နှစ်ခွန်ကချင်းလင်းတပ်ရင်းစခန်းကနေစုံခွာထွက်ပြေးလာတဲ့စစ်ကောင်စီတပ်ဖွဲ့တွေနဲ့ KNN တို့နှစ်ဖက်တိုက်ပွဲပြင်းထန်ခဲ့တာပါနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့တဲ့3ရက်အတွင်းမှာစစ်ကောင်စီဘက်ကလေကြောင်းကနေပုံကျဲတိုက်ခိုက်မှုအလွန်ကြုံလှုံ့ဆော်ခဲ့တာကြောင့်တရားအနီးဝင်းကျင်ရှိဝါရော့ရှိဘူးချောင်းစုံအမှတ်9ရက်ကနေမွေးမြူရေးနဲ့စိုက်ပျိုးရေးဇုံတို့မှာဘုံထိမှန်ခဲ့ပြီးအဆောက်အုံတချို့မိလောင်ပျက်စီးခဲ့ပါတယ်အမှတ်နှစ်တရားနဲ့ပတ်သက်ပြီးလောလောဆယ်ခဏပြန်ဆုတ်ပေးထားတာမျိုးရှိပါတယ်။ဘာကြောင့်လဲဆိုရင်စစ်ကောင်စီဘက်ကလေးချောင်းကနေဘုံကျဲတာတွေအများများလာတဲ့အပေါ်မှာပြည်သူလူထုတွေအပေါ်မှာစိုးရိမ်မှုတွေရဲ့သူတို့ရဲ့လုံခြုံရေးတွေထိခိုက်မှုရှိမှာဆိုလို့ကျွန်တော်တို့ခဏပြန်ပြီးနောက်ဆုတ်ထားတာဖြစ်ပါတယ်လို့ KNU ပြောရေးဆိုခွင့်ရှိသူဘရိုဆော့ကလဲစေကပြောကြားကြောင်းသိရပါတယ်။ဧပြီလ21ရက်ညပိုင်းမှာလဲစစ်ကောင်စီတပ်ကလေကြောင်းကနေပုံကျဲတိုက်ခိုက်မှုနှစ်ကြိမ်ထပ်မံလုပ်ဆောင်ခဲ့ရာကြောင်းဒေသခံပြည်သူတွေထပ်မံပြီးနေရဆွန့်ခွာတိမ်းရှောင်ခဲ့ရပါသေးတယ်။ဒါပြင်ဧပြီ21ရက်မှာစစ်ကောင်စီမြေပြင်ထိုးစစ်နဲ့လေကြောင်းကနေအပြင်းထန်ထိုးစစ်ဆင်ခဲ့ရာကြောင်းကော့ကရိတ်မြို့မှာရှိတဲ့ကရင်တော်လှန်ရေးတပ်တွေယာယီဆုတ်ခွာခဲ့ရတယ်လို့သတင်းတွေထွက်ပေါ်ခဲ့ပေမယ့်အဲ့ဒီအချိန်ကြီးဟာတပ်ဆုတ်ခွာတာမဟုတ်ဘဲတပ်နေရအပြောင်းရွှေ့ပြုလုပ်ချင်တာဖြစ်တယ်လို့ KNU ကပြောပါရယ်။ကော့ကရိတ်ဘက်ချမ်းမှာကျွန်တော်တို့ဘက်ကဆုတ်ခွာသွားတယ်ဆိုတာမဟုတ်ပါဘူးကျွန်တော်တို့ရဲ့ပထမခံစစ်အတွင်းထဲမှာဖြစ်နေတဲ့အခြေအနေပေါ်မှာရွှေတာတို့ဘာတို့ဒီလိုမျိုးခံစစ်ကိုတက်လာတဲ့စစ်ကြောင်းကိုချိန်မုံရတဲ့အတွက်ကျွန်တော်တို့ရွှေပြောင်းအခြေအနေတစ်ခုပဲဖြစ်ပါတယ်လို့ဘလိုဆော့ကလဲစေကပြောကြားကြောင်းသိရှိရပါတယ်စစ်ကောင်စီကကော့ကရိတ်မြို့ကိုအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့နေကြောင်းကနေဓာတ်ရုပ်ဘုံတွေကျဲချတိုက်ခိုက်မှုလှုံ့ဆော်ခဲ့တယ်လို့သတင်းတွေထွက်ပေါ်ခဲ့ပေမယ့်စစ်ကောင်စီတပ်ဖွဲ့ဓာတ်ရုပ်လက်နဲ့အုံပြုမှုရှိမရှိအခြေအနေကိုသေချာစစ်ဆေးစုံစမ်းဖို့လှုံ့ဆော်နေတယ်လို့လည်းဘလိုဆော့ကလဲစေကပြောပါရယ်ကော့ကရိတ်တိုက်ပွဲမှာစစ်ကောင်စီကတန့်တွေဟောင်းဝက်စာတွေအတွဲလိုက်ဒုံးတွေအုံပြုပြီးအပြင်းထန်ထိုးစစ်ဆင်နေတယ်လို့နေကြောင်းကနေပုံကျဲတိုက်ခိုက်မှုတွေအလွန်ကြုံလှုံ့ဆော်နေတဲ့အတွက်ဒေသခံတွေပြည်သူတွေထိခိုက်မှုရှိတာကြောင့်ယာယီဆုတ်ခွာပေးလိုက်ရတာဖြစ်တယ်လို့လည်းကြားပြုစစ်ကြောင်းဗဟိုသတင်းနဲ့ပြန်ကြားရေးတာဝန်ရှိသူတို့ကပြောထားပါသေးတယ်ဧပြီလ21ရက်ညပိုင်းမှာစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျင်းတိုက်ခိုက်မှုနှစ်ကြိမ်ပြုလုပ်ခဲ့တာကြောင့်ဒေသခံပြည်သူတွေလည်းထပ်မံနေရဆွန့်ခွာတိမ်းရှောင်ခဲ့ရတယ်လို့သိရပါဗျ။ဧပြီလ21ရက်စစ်ကောင်စီမြေပြင်ထိုးစစ်နဲ့လေကြောင်းကနေအပြင်းထန်ထိုးစစ်ဆင်ခဲ့တာကြောင့်ကော့ကရိတ်မှာရှိတဲ့ကရင်တော်လှန်ရေးတပ်တွေယာယီဆုတ်ခွာခဲ့ရတယ်လို့သတင်းတွေထွက်ပေါ်ခဲ့ပေမဲ့ဒီအချိန်ကြီးဟာတပ်ဆုတ်ခွာတာမျိုးမဟုတ်ဘဲတပ်နေရအပြောင်းရွှေ့ပြုလုပ်ခြင်းဖြစ်တယ်လို့ KNU ကပြောပါဗျ။ကော့ကရိတ်တိုက်ပွဲမှာစစ်ကောင်စီကဟောင်းဝက်စာအတွဲလိုက်ဒုံးတွေအုံပြုပြီးအပြင်းထန်ထိုးစစ်ဆင်တယ်လို့လေကြောင်းကလည်းဘုံကျဲတိုက်ခိုက်မှုတွေပြုလုပ်ခဲ့တာကြောင့်ဒေသခံပြည်သူတွေထိခိုက်မှုရှိတာကြောင့်ယာယီဆုတ်ခွာပေးလိုက်ရတာဖြစ်တယ်လို့ကြားပြုစစ်ကြောင်းသတင်းနဲ့ပြန်ကြားရေးကထုတ်ပြန်ထားကြောင်းသိရှိရပါတယ်